အေယာဝတီမပေးဟာတည်င်းကိုချက်6,900ကနေ9,000ဝန်းကျင်အထိဈေးနှုန်းမြင့်တက်ခဲ့ရကနေအခုရပိုင်တွေဒေါ်လာဈေးပြန်လဲကျဆင်းလာတဲ့အတွက်မပေးဈေးအနည်းငယ်ပြန်လဲကျဆင်းသွားတယ်လို့မြန်မာကုန်သွယ်မှုမြင့်တင်ရေးအဖွဲ့အေယာကုန်သွယ်မှုဗဟိုဌာနကသိရပါဗျ။မပေးဈေးဟာအောက်တိုဘာ4ရက်နေ့ကစတင်ပြီးအနည်းငယ်ကျဆင်းသွားတာဖြစ်တယ်လို့လည်းသိရပါဗျ။လက်ရှိကာလအတွင်းဖြစ်ပေါ်နေတဲ့မပဲနဲ့ပဲမျိုးစုံဈေးအတက်ကြဟာဒေါ်လာဈေးအတက်ကြပေါ်မှာသာအဓိကမူတည်နေရဖြစ်တဲ့အတွက်မပဲတင်းကိုကျပ်9000ဝန်းကျင်ဈေးပေါက်တဲ့ရက်တွေမှာဒေါ်လာပြင်ပပေါက်ဈေးဟာကျပ်2,800ဝန်းကျင်ဖြစ်ပြီးတော့အခုရက်ပိုင်းတွင်ဒေါ်လာဈေးကျပ်2,000ဝန်းကျင်ခန့်ကိုပြန်လည်ကျဆင်းသွားတဲ့အတွက်မပဲဈေးနှုန်းတွေဟာလိုက်ပါကျဆင်းသွားတာဖြစ်တယ်လို့လည်းသိရပါဗျ။မပဲဈေးနှုန်းတွေမှာအောက်တိုဘာ1ရက်နေ့မှာတင်းကိုကျပ်6,500အောက်တိုဘာ2ရက်မှာကျပ်6,400အောက်တိုဘာ3ရက်မှာကျပ်6,400အောက်တိုဘာ4ရက်မှာကျပ်6,000အောက်တိုဘာ5ရက်မှာကျပ် 5,250 အောက်တိုဘာ6ရက်မှာကျပ် 5,450 နဲ့ဒီကနေ့အောက်တိုဘာ9ရက်မှာကျပ် 5,650 ရှိတယ်လို့သိရပါတယ်။လွန်ခဲ့တဲ့နှစ်တွေအတွင်းမှာအင်းဒီချင်းနိုင်ငံတွေရဲ့ပဲလိုအပ်ချက်များပြားခဲ့တဲ့ကာလတွေမှာမပဲကို FOB ပြပပိုစေးပေါက်စေးအမြင့်နဲ့တင်သွင်းခဲ့ရပြီးတော့အခုနှစ်မှာလည်း FOB ပေါက်စေးမြင့်တက်လာနိုင်ခြင်းရှိတာကြောင့်မပဲစီအနေငယ်ပြန်လဲတက်လာနိုင်ခြင်းရှိတယ်လို့လဲအရာကုန်သွယ်မှုဗဟိုဌာနကခန့်မှန်းထားပါတယ်။အိန္ဒိယဆိုရကမပဲနဲ့ပဲစင်းကုန်တင်သွင်းခွင့်ကိုအရင်က2021ခုနှစ်အောက်တိုဘာ31ရက်အထိနောက်ဆုံးထားတင်သွင်းဖို့ပြီးခဲ့တဲ့ရက်ပိုင်းတွေကသတ်မှတ်ထားပေမဲ့လက်ရှိမှာဒီဇင်ဘာလ31ရက်အထိတိုးမြှင့်သတ်မှတ်ပေးထားကြောင်းကြေညာထားပါတယ်။